ဆာလံချံအခန်းကြီး98အငယ်1မှ9ထာဝရဘုရားအသက်တော်တည်ခြင်းကိုဆိုကြလောအံပွေသောအမှုတို့ကိုပြုတော်မူပြီးလက်ရလက်တော်နှင့်တန်ရှင်းသောလက်ယုံတော်သည်ကိုရောအဖို့ကယ်တင်ခြင်းအမှုကိုပြုလေပြီးထာဝရဘုရားသည်ကယ်တင်တော်မူခြင်းကျေးဇူးကိုထင်ရှားစေ၍ဖြောင့်မတ်တော်မူခြင်းတရားကိုလည်းတပန်းအမျိုးသားတို့အားပေါ်ပြတော်မူပြီးဣဒေလအမျိုးသားတို့၌ဂျူနာတော်နှင့်တစ္ဆာတော်ကိုအောင်းမေ့တော်မူပြီးငါတို့ဘုရားသခင်၏ကယ်တင်တော်မူခြင်းကျေးဇူးကိုမြေကြီးစွန်းအပေါင်းတို့သည်မြင်ရကြပြီးမြေကြီးသားအပေါင်းတို့ထာဝရဘုရားအားကြွေးကြော်ကြလော့အတန်ပလန်ကိုပြု၍ရွှင်လန်းစွာတည်ခြင်းဆိုကြလော့စောင့်တည်၍ထာဝရဘုရားအားတည်ခြင်းဆိုကြလော့ဆောင်တီဝေတူရိယတန်ကိုပြုကြလောအငယ်6မှ9တဘိုးလင်းခရာကိုမှုတ်၍ရှင်မြင်းဒီဟုသောသာရဖျားရှိတော်၌ကြွေးကြော်ကြလောသာရဖျားရှိတော်၌ပင်လယ်နှင့်ပင်လယ်တစားသည်အတံပလံကိုပြုစေလောကရနှင့်လောကသားတို့သည်ထိုနည်းတူမြစ်တို့သည်လက်ခုပ်တီး၍တောင်ရှိသမျှတို့သည်လည်းရွှင်လန်းကြစေအကြောင်းမူကားမြေကြီးသားတို့ကိုတရားစီရင်ခြင်းဟံကြွလာတော်မူ၏လောကသားတို့ကိုဖြောင့်မတ်စွာစီရင်၍လူများကိုဟုတ်မှန်ခြင်းတရားအတိုင်းစီရင်ဆုံးဖြတ်တော်မူလတ္တံ